ยังต้องตีให้น้องเล่นเพลงทำมาไม่ชี้อะเราเรดี้ทรีทูမိသားစုဝင်နေမဟုတ်ပေမဲ့လည်းမိသားစုဝင်နေထပ်တောင်းနှွေးထွေးတဲ့သူတွေနဲ့အတူမွေးနေ့ပွဲကိုပျော်ရွှင်စွာကျင်းပခဲ့တဲ့တရုတ်ဆောင်တထမိုးဦးမင်္ဂလာပါပရိသတ်ကြီးနိုင်ငံကျော်တရုတ်ဆောင်တထမိုးဦးကတော့မြန်မာနိုင်ငံကကြော်ငြာတရုတ်ဆောင်လောကမှာနာမည်ကျော်ကြားလူကြိုက်များခဲ့တဲ့မိသမီတစ်လက်ဖြစ်ပါတယ်အမျိုးပညာလောကရဲ့ကိုတော့မန္တလေးကဓာတ်ပုံစီယာမမောင်လှတင်ကနေတဆင့်ဒါရိုက်တာစိန်တမနီစီဆက်သွယ်ပေးရကနေမုံရွှေကြီးဆိုတဲ့နာမည်နဲ့စတင်ဝင်ရောက်လာခဲ့တာဖြစ်ပါတယ်။မုံရွှေကြီးဆိုတဲ့နာမည်အရင်ကနေတထက်မိုးဦးဆိုပြီး၃လအကြာမှစဉ်းစားကပြောင်းလဲခဲ့တာကတော့ဆရာပကြီးဆိုးမိုးပဲဖြစ်ပါတယ်။အမျိုးပညာလောကရဲ့ကချစ်ရသူတွေနဲ့အတူရှိနေခဲ့တာကတော့နှစ်ပေါင်း30ကျော်သွားခဲ့ပြီပဲဖြစ်ပါတယ်။တရုတ်ဆောင်တထမိုးဦးကတော့1982ခုနှစ်မေလ10ရက်နေ့မှာဖခင်ဖြစ်သူဦးခင်မောင်ကြီးနဲ့မိခင်ဖြစ်သူဒေါခင်မျိုးမြင့်တို့ကမိုးကုန်းမြို့မှာမွေးဖွားခဲ့တာဖြစ်ပါတယ်။ဒီနေ့မေလ10ရက်နေ့လေးဟာဆိုရင်တော့တရုတ်ဆောင်တထမိုးဦးရဲ့အသက်53နှစ်ပြည့်မွေးနေ့လေးပဲဖြစ်ပါတယ်။တထမိုးဦးဟာသူမရဲ့မွေးနေ့ကိုမိသားစုဝင်တွေနဲ့ကျင်းပခွင့်မရရှိပေမဲ့မိသားစုဝင်တွေထပ်တောင်းသူမပေါ်မှာချစ်မြတ်နိုးပေးခဲ့တဲ့ချစ်ရသူတွေနဲ့အတူပျော်ရွှင်စွာကျင်းပခဲ့တာလည်းဖြစ်ပါတယ်။နိုင်ငံကျော်ရုပ်ရှင်တရုတ်ဆောင်တထက်မိုးဦးရဲ့မွေးနေ့ပွဲလေးကိုတော့ယနေ့မေလ10ရက်နေ့မနက်ပိုင်းမှာမန္တလေးမြို့ရှိထိပ်တန်းရွှေဘီရင်ရွှေဆိုင်မှာကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်။တထက်မိုးဦးကတော့မွေးနေ့ရက်မြတ်မနက်ပိုင်းချိန်ခါမှာပကာသနမပါဘဲဘုန်းကြီးဆွံကတ်ခဲ့ပြီးတဲ့နောက်ချစ်ခင်သူများနဲ့အတူမွေးနေ့အမတ်တရားကိတ်ခွဲခဲ့တာလည်းဖြစ်ပါတယ်။နေနေရရက်ကတထက်မိုးဦးကိုချစ်မြတ်နိုးချသူများကမွေးနေ့လက်ဆောင်များပို့ပေးခဲ့ကြသလိုထိတ်တန်းရွှေပြင်းရွှေဆိုင်ကမတ်မွန်ကလည်းငွေကျပ်သိန်း90နဲ့အတူရွှေလက်ကင်ပတ်စံအိတ်ကိုလည်းမွေးနေ့လက်ဆောင်အဖြစ်ပေးရခဲ့တာပဲဖြစ်ပါတယ်။ထထမိုးကတော့ဒီနေ့ချိန်ထိပြည်သူပရိသတ်တွေရဲ့အချက်တွေနဲ့ရှင်သန်နေစေမင်းသမီးတယောက်ပဲဖြစ်ပါတယ်။
ဝင်းနေရှင်မမထံဘဝမှာခက်ခဲတဲ့အားလုံးကိုကြုံလာပြီးတော့ဒီလိုရှင်လူပညာရှင်တို့ဖြစ်ဘဝမှာတက်ဆုံးလိုက်အားလုံးရဲ့မြမပြည်တပြည်လုံးတစ်ခါလုံးမှရှိကြတဲ့မြမပြည်တပြည်သားတွေအားလုံးရဲ့အသေးကိုအခုထိကြိုင်ထားဆဲဖြစ်တယ်လို့ချီးရတဲ့သူတွေတော်လုံးရဲ့ချစ်ချစ်မြတ်တာတွေကလည်းဒီဘက်ကအများကြီးရရှိပိုင်ဆိုင်ပြီးတော့ကျွန်တော်ထိတ်တန့်ရှင်ပြည်နဲ့တို့ထိတ်တန့်ရှင်ပြည်ကိုနော်အကုန်လုံးနိုင်ငံကျော်သိအောင်လို့အတူတူဖက်ပြီးတော့ထိတ်တန့်ရှင်ပြည်နဲ့အတူတူရှိနေတဲ့အတွက်ရောမမထံရဲ့ဘဝမှာခက်ခဲတဲ့အားလုံးကိုကြုံလာပြီးတော့အောင်မြင်မှုဘယင်မာကြီးဖြစ်အခုအချိန်ထိအောင်နောက်လျှောက်ကန်ဆွဲထားခြင်းဘယင်မာကြီးကိုဝမ်းမြူသောအားဖြင့်ကျွန်တော်တို့အားလုံးရဲ့ချစ်ချစ်မြတ်တာရင်းနဲ့တူတူ Ready 3 2 1 Happy Birthday to you Happy Birthday to you Happy Birthday dear Mama Tan Happy Birthday to you
ဆိုင်ရအောင်မခင်မဆိုင်ရင်ချက်ရဆုံးညောင်းပြလိုက်ပါမောချက်ကိုအလားကျမ်းမှာစစ်ချမ်းပါပါစေဆိုရစစ်ကုလေးကိုထာဝရပြည့်စုံပါလေ။ဟုတ်ကဲ့။ဘာမှမတဲ့အရင်ကြိုးစားတယ်။ကိတ်ကုန်ရင်တော့မှသူကကိစ္စရင်လက်ကိုရိုက်ချ။ဒီနေ့တော့သူကဝိနေကိစ္စတော့ကြာအားလုံးကိုချစ်ချင်းကိစ္စတော့ကြာဒီနေ့တော့ကိတ်စားရမယ်။ဆိုင်းနေဆိုတော့မတကကိတ်လုံးဝအစားမခံဘူး။အဲ့တော့ကိတ်စားရင်မစားရဘူးသမီးလို့ဆိုပြီးအများအားအနီးနားမှာရှိတဲ့တိုင်းကိုချစ်ချင်းမိသားစုပြေးနေစုံမစကားနဲ့မြင်နေပြောတယ်။စိတ်ကောင်းအားနဲ့မြင်နေပြီးတော့မချက်ေကိုနိုင်ကိလေးစံဒီပြောတာချစ်ချင်းမိသားကိလေးတွေဒီလိုမျိုးဝေးမှာဖြစ်ပါလေမမတဲ့ချစ်ချင်းတွေကိုခံယူဖို့အသိဆိုရင်အဲ့လက်စီနန်းဒီမှာလာပြောင်းအဲ့နန်းဒီမှာတခုလိုကိလေးမျိုးဝေးတော့ဆောင်ပေးပါရှင်ဟုတ်ကဲ့ပါရှင်မမဆိုပြီလဲပိတ်ထားပါဒီမင်းဆောင်ပေးနေတဲ့အတန်လေးကိုချက်လိုက်ရပါပြီအဲ့မှာလည်းဘုန်းကြီးပါလေးစီပေါင်းပါလေ